ိုက်ပွဲအတွင်းမှာဒဏ်ရာရနေတဲ့သူတွေကိုတွားရောက်ကယ်ဆယ်တဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကိုပြစ်ခတ်တာဟာအကြမ်းဖက်တဲ့လုပ်ရက်ဖြစ်တယ်လို့ရန်ကုန်တိုင်းလူမှုကူညီကယ်ဆယ်ရေးအဖွဲ့ကပြစ်တင်ရှုံချလိုက်ပါတယ်။သူစာလင်းသတင်းပေးပို့ထားပါတယ်ရှင်။အဘိုလာ19ရက်နေ့ကလာရှိုးမြို့အနီး12မိုင်မှာဖြစ်ပွားနေတဲ့တိုက်ပွဲတွင်ဒဏ်ရာရရှိနေတဲ့လူနာတွေကိုလာရှိုးလူငယ်လူမှုကူညီရေးအသင်းကတွားရောက်တဲဆောင်ခဲ့ပါတယ်။ဒဏ်ရာရလူနာတွေတဲဆောင်လာတဲ့လာရှိုးလူမှုကူညီကယ်ဆယ်ရေးရင်ကိုတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေကနေပြီးလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်လာရှိုးလူငယ်လူမှုကူညီရေးအသင်းရဲ့ဥက္ကဋ္ဌဦးထွန်းမြင့်သေဆုံးခဲ့ပြီးတပ်ဖွဲ့ဝင်တချို့ဒဏ်ရာရရှိခဲ့တာပါ။လူမှုကူညီကယ်ဆယ်ရေးအဖွဲ့ပရဟိတသမားဆိုတာကတော့ဒဏ်ရာရတဲ့ဘယ်သူမှဆိုအကူအညီပေးနေတာဖြစ်ပြီးအခုလိုလက်နက်တွေနဲ့ပစ်ခတ်ပြီးအသက်ဆုံးရှုံးခဲ့ရတဲ့ဖြစ်စဉ်ကအကြမ်းဖက်တဲ့လုပ်ရက်လို့ယူဆတယ်လို့အနောက်ပိုင်းခရိုင်လူမှုကူညီကယ်ဆယ်ရေးအဖွဲ့ရဲ့တာဝန်ရှိသူကပြောဆိုခဲ့တာပါ။ပြိုင်တဲ့သမားတွေဆိုတာလေကျွန်တော်တို့လူမျိုးမချဘူးဘာသာမချဘူးရန်သူမိတ်ဆွေမခွဲချဘူးပေါ့နော်အများစုပြည်သူတွေအသက်ကိုကယ်တင်နေတဲ့ပြိုင်တာလုပ်ငန်းလုပ်နေတဲ့ဒါအဖွဲ့အစည်းတွေပေါ့နော်ဒါလူမှုအဖွဲ့အစည်းတွေပေါ့ဒါမျိုးတွေဒါမလုပ်တင်ပေါ့နော်ဒါမျိုးဒီလိုဖြစ်မျိုးอ่ะဘာဖြစ်လဲဆိုတော့လူမျိုးလုပ်ချင်းอ่ะဒါအကြမ်းဖက်တယ်လို့ပဲကျွန်တော်မြင်တယ်အကြမ်းဖက်တယ်လို့ရယူဆပါတယ်ခင်ဗျာဒါမျိုးじゃကျွန်တော်ရှုတ်ချပါတယ်ခင်ဗျာဒါပြင်လူမှုကူညီကယ်ဆယ်ရေးအဖွဲ့ဆိုတာကလူမျိုးဘာသာမျိုးကိုကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ပေးနေသလိုနိုင်ငံရေးနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေမဟုတ်သူတွေကိုပစ်ခတ်တဲ့လုပ်ရက်ကိုတော့ပြင်းပြင်းထန်ထန်ရှုတ်ချတယ်လို့လည်းဆိုပါတယ်။ဒါကြောင့်လက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့လည်းလူမှုကူညီကယ်ဆယ်ရေးအဖွဲ့လှုပ်ဆောင်တဲ့သူတွေကဗတ်လိုက်မှုမရှိဘဲအကူအညီပေးနေတာကိုနားလည်ပြီးအကာအကွယ်ပေးဖို့ကိုလည်းတောင်းဆိုထားပါတယ်။ကျမတို့ဒီပြည်ပြည်ထန်ထန်လဲရှုတ်ချပါတယ်ကျမတို့ဆိုတာကရန်သူမိတ်ဆွေလဲခွဲခြားလို့မရပါဘူးဒီနေရာမှာကျမတို့ရဲ့စည်ရင်ချမ်းသာလဲခွဲခြားလို့မရဘူးရန်သူခွဲဆွေလဲခွဲခြားလို့မရအသားရောင်လဲခွဲခြားလို့မရတယ်လို့ကျမတို့ဒီဘယ်လူမျိုးဘယ်ပါတာဆိုတာခွဲခြားလို့မရဘူးအဲ့လိုမခွဲခြားဘဲနဲ့ကျမတို့ဒီတသက်မှတ်ထဲထားတဲ့အသင်းတွေဖြစ်ပါတယ်ဒီလူမျိုးရေးကားဆိုတာကနောက်ပြီးတော့ကျမတို့မှာနိုင်ငံရေးနဲ့လဲပတ်သက်တာတွေရှုတ်ထွေးမှုလဲမရှိဘူးပါတီနိုင်ငံရေးနဲ့လုံးဝကင်းရှင်းတဲ့အဖွဲ့အစည်းတွေတသက်လူမှုကယ်ဆယ်ရေးအသင်းတသက်တာဖြစ်တဲ့အတွက်ကိုဒီလိုလူမျိုးတွေပစ်တဲ့အတွက်ကိုပေါ့နော်အပြင်းပြင်းထန်ထန်ကျမတို့အသင်းတွေနဲ့ဒါရှုတ်ချပါလိမ့်ရှင်ဒီလူမျိုးဘာသာမခွဲခြားပဲကိုကြီးကယ်ဆယ်နေတဲ့အသင်းတွေဖြစ်နေတဲ့အတွက်ဘာပဲဖြစ်ဖြစ်ကာကွယ်ပေးပါလို့မြစ်တာရက်ခံခြင်းပါတယ်နိုင်ငံတကာမှာလဲတိုက်ပွဲတွင်းမှာတွားရောက်ကူညီနေတဲ့ကြက်ချွေနီအဖွဲ့အစည်းတွေနဲ့ဒဏ်ရာရတဲ့သူတွေကိုအကူအညီပေးနေတဲ့အဖွဲ့အစည်းတွေကိုနှစ်ဖက်တပ်ဖွဲ့ဝင်တွေကပြစ်ခတ်မှုမပြုကြဖို့နိုင်ငံတကာသဘောတူညီချက်ရှိပါတယ်။ဩဂုတ်လ18ရက်နေ့ကလူမှုကယ်ဆယ်ရေးလူနာတင်ရင်တစည်းမိုင်းထိပြီးတိမ့်မှောက်ပျက်စီးခဲ့သလိုနောက်ထပ်လူနာတင်ရင်တစည်းလည်းပြစ်ခတ်ခံရလို့ပျက်စီးခဲ့ပါတယ်။ကျမသူစားလဲမှာ